ကျွန်တော်တို့အစပိုင်းတွေကတော့သူရေကျွန်တော်ဆူရေပွဲရတော့အဲတချို့ထွေကောင်းထွေမလိုက်မယ်ကျွန်တော်တို့အနေနဲ့ကတော့မဆူရေမှာနဲ့ပေါ့လေကျွန်တော်တို့ကြည့်ကြလာသမျှဟိုကောင်းဒီဖြစ်စီဆူဒီဖြစ်စီကျွန်တော်တို့ကြည့်ဒီပြန်နေနဲ့ဒီလိုလူစုတွေတားဒီဟိုရှိနေမှာပါလို့ကျွန်တော်ဒီလောက်ပြောကြရင်ဒီကြောက်ပါပဲ။